留名分，名分呢？对比马鞭。Yeah, yeah, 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 y
なんのや。ほらね。はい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 。我来是不买嘛说了嘞，我来订了嘞，你老妹，阿妹我讲今天卡妈妈就不要，我买订来交买过了，我个阿弟们订了咯，我们订嘛不管，阿弟们我们订嘛，下期啊再给他咯，好办的瓜，好办的，把我们嘛说多了，哪来瓜哪来，阿弟，哎，伊老来是不说嘞嘞，订了嘛我是订啥泡面嘞，我没有泡面变可了个味嘞，我没说你咩机器嘞。你叫多难咯？你叫多难？阿基，你嘛俾攞盐啦，咩嘢啦，俾攞臭嘅。乜揸嘅盐嘛？我话。你点解要话咧？我打你，你不要过来。咁样了，咁样了，都冇揸啦。那边叫我把面都冇用，冇盘啦咧。视频咧？阿基，你就嚟跑跑面糊咧？阿基啊，是你老是朋友咧？我咯，也唔快乐，不快乐。你代表了侬？你代表啦，那你靠别人没？你不会，你咪要给那别人没咯？我怕你，你不会，你不会，你不会，那不会的，咪要给那别人没？我咯，今天是做会咯。过来，过来，过来，过来。大哥，你弄些啥？嗯，大伟咯，你弄啥咯？啊，基督信的，基督信的。那大哥都落给他了，哈哈哈哈哈哈！跟那个老道不讲武，想想你。มีอยู่ที่เทียนร้อยแค่มีแต่ตะมีแต่แต่ละวันไม่แยกแค่หูแต่ตะมีอยู่ช่วยดีเล่นเลยเยอะๆเสร็จแยกแค่มีแต่ตะมีอภิพ้าตัวได้ตะมีอภิพ้าว่าได้หลอกตาไงพี่อภิอ่ะตะมีโซมาแก่อ่ะพี่ตะมีบ้าแล้วไม่ผิดป่าวพี่ตะมีอ่ะอภิโอ้ไอ้ตาเลยบ่ရှိอภิปู่พี่ขันท้าเลยแหละตะมีกูอัตตะกูเกยแก่บ่ด้วยบัวตะคูลงยิงเลยอ่ะฮอดิตะมีเลี้ยงมาအဖေဒီလည်းနေရေးဆဲရိုက်ခဲ့ပြီတမီးရဲ့အဖေရိုက်ခဲ့ပြီလေဟာအဖေအဖေဒီမလို့ပါနေအဖေဒီမလို့ပါနေဒီမှာအပြင်းမရှိပါဘူးသူတို့ရှင်မှာတမီးရှိမှခွင့်ရတယ်ခုလိုဖြစ်သွားတာမှာဒီမှာအပြင်းမရှိပါဘူးရောဖြစ်တော့ဒီမလို့ပါနေဒီဒီအဖေခွင့်လို့တယ်တော့ဒီဒီရဲ့
来，你妈在那医院，别下来了不？我来别过去了呗，妈，他妈，摔了没有？哥哥，我别了呗。啊？嘿，哥哥，那你老天你咋了？你弄啊？啊，你刚才多来了不？也吃上别多了。别忙你了，别忙你，去你来给你。 你克里里啊？怎么也没对付？怎么又对上了？等待你，怎么又听话你啊？好吧，他怎么也打你吧？克里里啊，这路过这路跑步也打你手里，这地方都还算不了了。这地方这路我看好的，不离了开，俺不跑多了。哎呀，怎么还不？他哪样你跑了？你克里里啊，把跑步也打你，他说没呀？跑步嘛，没嘛呢？克里里要死的时候。 我家屋里，他说我呀，如果把屋也没事吧？我来屋也怎么有不来的呀？潘多阿鲁，毛毛屋那天要隔壁偷来了，毛毛屋他那里嘛死的哩，俺都买一毛多给了，够把我他那里嘛死的，好的。 我们落了，啊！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 
你来了，你要走吧，奶奶。他们来追杀人，他们来追杀人，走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 
不要紧，我不答应。那，当然也不行。不会，呀，你就要打我，要紧，没必要了呀。好吧，人大爷。拜拜。拜拜吧，拜拜吧，拜拜吧，拜拜吧。对，我们。姑爷哥。 毛妹妈的，这菜肴你不要动，毛妹做东家了。这种嘛，别吃完了的给，那我讲究嘛，别吃完吧。毛妹啊，你都没别吃完，我叫你，你多点吃。毛妹我还喊着，我吃不了。你吃不了的给，我不要。吃不了的给，哎，你转来，这种，你还变成哪把来的给？毛妹啊，别都变成他了。毛妹嘛，来，可怜的，没有饭的，那我拉不开来。 哎，起码今朝都晚饭来，下午拉不开来，哎，起码今朝都晚饭来，下午不跟他们过得去。毛明哥，过来来一下。等下那啥么不着？今天不管那边，明晚来可以有，看明明是嘛了？下午过来拉过嘛，给家外边。毛明哥，毛明哥，你阿在等下那边要吃皮皮没？记得咱们乱吃的，乱吃多一些。毛明哥，你阿在吃皮，收了吃皮。干嘛呀？ 那你有没有第二个电话？啊对，我们现在在哪里啊？现在嘛，一下。喂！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 喂
တလူရင်ကလည်းအများကြီးဆိုတော့ညာစီးရုံးတော့ဝင်ရတယ်ပေါ့ကျုပ်စီးရုံးလည်းဆိုရတယ်သူကြုံဘွားမှာပြောနေတယ်တိုင်းသားညီကိုရဲ့လူချစ်စိတ်ကတိုင်းပြည်ကိုချစ်တဲ့စိတ်ကြောင့်ကိုကြီးမှန်နေတယ်မဟုတ်ပါဘူးကြည့်ပြောတာမှန်ကိုတိုင်းပြည်မှာကိုယ်ကိုယ်ပဲဟုတ်ချုပ်ကျိုးတို့တိုင်းတို့တိုင်းရဲ့အများအချင်းကျုပ်ကတော့တိုက်ပွဲဝင်တယ်လို့ပြောတယ်တိုင်းပြည်တိုင်းပြည်ဒီတော့စကားသားမှာရည်ရည်လေးလောက်တော့ပြောပါလားဒီဟောပြနင်းနေကြတယ်ကိုကြီးဆရာကျွန်တော်လည်းစကားသားရေးခါစက်ပေးကြည့်ရမယ်ဆရာဘာပြောညာကျွန်တော်အပြီးသွားတောင်းလို့အဲ့မှာပလေးတွေနဲ့တွေ့ရင်ကျွန်တော်တိုက်ခွင့်ရှိတယ်။ဒီလိုမျိုးစကားဆုံးရတယ်။အဲ့ဘရို။အေးငါလည်းဒီမှာစကားကိုအခြေချပြီးရှိတယ်။မင်းတို့ကလာခေါ်ဦးပဲ။အခုမင်းတို့ရောက်လာပြီဆိုတော့ဘယ်လိုဖြစ်လဲ။အေးအားလည်းပြတော့မှာ။ဟော။ဒါတော့ဒီစကားရဲ့အကောင်းဆုံးအချင်းလာပါလေ။ဒါတော့ကျွန်တော်ရဲ့တိုက်ဖို့တိုက်ပဲ။ညီကိုတွေရောတဲ့ဝရဲ့ပဲ။ဘူးပါအလုံးနဲ့ပြန်မှာတာဘယ်လိုပါလိုက်ကြလဲအောက်ပြီးတော့ကြည့်စီတယ်အရင်ကောင်းတယ်ညာအဲ့ဒီထောင်ချောက်တွေကိုတော့အဖွဲသားတွေအားလုံးထိထောက်လို့ပြောရဲညာကျုပ်လူတွေအားလုံးသိယူလိုက်ညာကိုပါဦးရဲ့သူတွေသိလို့ပြောတာပါအဲ့တော့ဘာမှမဟုတ်လေညာကျုပ်လူတွေကျုပ်သားဝင်ပြီနော်အကောင်ခလေးတွေ့မိလားဟမ်ခလေးပါလို့လေငွေမတွေ့မိလို့ဒီချောင်းရှာရလားညမူငွေရှာစကန်တကူလုံးမှန်နေပြီကိုရဲခါရဲ့ဟဲ့လေမင်းတို့ခလေးတစ်ယောက်တွေ့မိလားနာတော့မမလေးနဲ့ခင်ဗျာကိုယ်တော်ရိခါဆောင်ဖို့တော့ပြထုတ်ဖို့တမ်းနေပါကျွန်တော်ကြားလိုက်ပါတယ်။ကဲဒါဆိုရင်ဘာမှစိတ်မပူနဲ့တော့ဒီမိုင်းကြီး။ဒီမိုင်းကြီးသားနှစ်ယောက်ကဘာအနေမှမရှိတော့ဘူး။ဟုတ်ကဲ့ပါဝေး။တဲ့ကြည့်။ဆက်ရောက်တော့ကြည့်ကြရအောင်။ကြုံလိုက်ပြပါမယ်ဗျာ။ကဲလာလာ။အခုငွေလေးလိုက်ခဲ့လို့။ဟုတ်တယ်။No, no, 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 no.
ไอ้หลอเลยมูรีมาเนี่ยอม่าเนี่ยอม่ามูรีเหรอบาพี่ล่ะมามูรีอะกูปลิ้งเนี่ยก็ลุดออกดิตู้เนี่ยก็ลุดออกดิบ่มาชินနိုင်หรอกบ่ทีนี้ดิเฉยเนี่ยอม่าสู่เปลี่ยนยောက်ละโหดิบ่กูตะบงแว่ย่องนี่จะจ้าเลยอม่าเฮ้ตะบงบ้าตะบงเนี่ยเนี่ยเลดันกว่าดิปลิ้งเลดันตั่วดิแล้วเนาะตู้รู้ว่าตะบงเนี่ยบ่ผู้แห่เหมียวฉิดตอดหายะตะบาดิ ต้องมาใหม่จนสกาลุ่มมาบ่เนี่ยเมียล่ะใส่บ่ปูได้เบ้อเลยน้าบ่ปูแม่มานี่ไหนบ่ฮะที่กะเลียเนี่ยงาละบ่มาจี้ล่ะล่ะเลยตูเมียสิมาเนี่ยล่ะข่อยเราเราไปก้าวบ่มะเลยฮะอันนี้สิแห่อาสาสิแห่ผิดเลยเราบ่เว้ยเนี่ยงากะเลียนี่โซซ้ําไปตามบ่ฮะสิจะบ่มาจ่อตะแหน่งน้องส่งซ้ําบ่ ကလေးလေးနဲ့မမနဲ့မမစီကိုမျက်လုံးရောင်းအကျော်ကျိုးတာပါမယ်။မင်းတကယ်ပြောတာနော်။တကယ်ပြောတာပေါ့မာ။အခုကျွန်တော်မြို့ထဲကိုသွားမယ်။ကျွန်တော်ပို့တဲ့ပစ္စည်းလေးတွေကိုဝေသိမ်းနေတဲ့တရင်းကားတော့ဆုံးမယ်။ဖြစ်နိုင်ကျွန်တော်ပလိတ်ဌာနနာရောင်းသွားမယ်မာ။တတိယရိယာနဲ့သွားအောင်နော်။ဆက်ကြပါမာ။ကျွန်တော်ပို့မယ်။ဒါမှကျွန်တော်သွားမယ်။ นี่ในเบรียงนี่เปลี่ยนไม่ได้ตีกูเนาะฮะผมมาซื้อมาเท่าไหร่ล่ะช่างเท่าไหร่กำลังเลี้ยงชีวิตด้วยเนาะมาเที่ยวเลยไม่ดีเนาะที่ช่วยนี่บ่ฮะนี่แหละมาอยู่เนาะแต่ไม่ได้เอาไปนี่มาอ๋อมาต้องกูไปเที่ยวเนี่ยอย่างนั้นเราเอามาเลิกที่นี่ ไปซะจ้ะครับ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 คร
Thank you.
这马是为你，是为你，你有送回头的，你对。这马有送回头的，好的，你没有抓住你，你没有抓，不累的对，没有看。不累的对，你还一切要死，我把我俘虏了。不过你，你现在就下来了，我你，下，别。 怎么了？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 怎么
ဘာဖြစ်လို့အိမ်ပြန်လာလဲ။ဥမာတို့ကတမိုးလေးနဲ့ရက်စိတ်ကိုဒီလိုမင်းနဲ့နှောက်ချတာ။ငါအိမ်ပြန်လို့ဖြစ်တော့မှာမလား။ငါအိမ်ပြန်ငါသားလေးကိုခန်းကြမှာ။ဒီမှာလည်းအကူဘာမှမတွေ့နေဘူးဆိုတော့ဘာလို့မိသားစုကလုံချောင်းသွားတင်းနေရလဲပဲ။ဒီလုံးသားတော့ပါ။အဖေကိုဖမ်းမယ်လို့ပြောတာမသိဘူး။ဦးဒီကမင်းကဘာလို့ငါ့ကိုဖမ်းနေလဲ။ပြောဖမ်းနေတာကြုံမို့ပလိတ်တွေအမြောက်ဖမ်းဖို့အတွက်လက်နဲ့ခဲရဲနဲ့ပလိတ်တွေလိုအပ်ထားတာထက်ရောက်လာတယ်အဲ့ကိစ္စကိုပြောနေခမသားနှစ်ကောင်တချိုးနဲ့ထပြီးပြီးတော့ဒီမင်းကလေးကိုလည်းစွန့်ဝေထုတ်လာတယ်ဘာသူကဘာဖြစ်လို့ငါသမီးကိုစွန့်ဝေထုတ်တာအဲ့ဒါလည်းကြုံလို့မသိဘူးအဲ့ဒါဌာနဥတနာကြီးရဲ့လက်ချက်သူ့ဆန္ဒကိုမလိုက်လျောလို့စွန့်ဝေထုတ်အဲ့ဒါဆန္ဒ
အဒီကောင်လေးကိုဆန့်ကျင်ဒီကောင်လေးကအပုံလို့တတ်မှတ်တာမမဘူးဒါဆိုဦးတို့ဘယ်လိုလုပ်ကြအဲ့လားဟာကျုပ်တို့အတွက်တိုက်ပွဲခေါ်တာလေဒီကောင်လေးကိုကျုပ်တို့တော့တိုက်ဖို့အတွက်လက်နဲ့ခဲရမ်းအင်အားနင်းနေအဲ့ဒီတော့ကျုပ်တို့ကိုတိုက်ဖို့ပြီးသွားတဲ့လက်နဲ့အားလုံးကကျုပ်တို့ရဲ့လက်နဲ့ဒီကိုဖျက်ရဒီလက်နဲ့တွေရဖို့အတွက်စက္ကန့်ရဲ့အခြေအနေကိုသိဖို့စက္ကန့်နဲ့အရင်ဝင်ရမယ်မောင်ပေါင်းပြောတာမှန်တယ်စက္ကန့်နဲ့ကိုအနေကင်းကင်းဝင်တယ်ကိုတနည်းပဲရှိတယ်သူ့ကိုထောက်ထားတဲ့ကျုပ်သမီးကိုတစားခံပြစ်ခေါ်ပြီးမောင်ပေါင်းတို့ဝင်သွားကြကွာအဲ့ဒီအကြံကောင်းနေပြီကျုပ်သဘောမတူကျုပ်လည်းသဘောမတူရှင်တော့ဘာဖြစ်နေကြတာလဲကျမတော့ကျမအန်ရုံမကြောက်ခွဲသွားမှာမင်းသေချာစဉ်းစားပြီတခုခုလွဲချော်ခဲ့တက်ပါပေးရပါဘူးကိုတိုင်းပြီကိုလူမျိုးအတွက်ပေးရမယ်ဆယ်ပါပြန်သေးရဲ့ကျမအတွက်ဘာမှစိုးရိမ်မနေနဲ့ရှင်တို့ကအမြန်ဆုံးသွားဖို့စီစဉ်လိုက်ပလိုက်တော့မှာပေါ့မင်းရဲ့တော့တော့လဲလိုက်မယ်ကွာအကောင်တို့တော့လဲလိုက်ရမယ်ကွာမင်းတို့လိုက်လို့မဖြစ်ပါဘူးကွယ်မင်းတို့ကကလေးတွေပါတယ်မမသားတို့အထင်သေးရတယ်မမမင်းတို့အထင်မသေးပါဘူးမင်းတို့ကကလေးတွေဖြစ်နေတော့အမားရဲ့တစ်ခုဖြစ်သွားရင်အားလုံးကမရောက်ကြပါဘူးပါလေမင်းတို့ကမမတည်တော်မြင်ရလို့လားမမတည်ရအောင်အဲ့ဆိုရင်အမပြောတဲ့စကားကိုအားထောက်ကြနော်ဟုတ်ကဲ့ပါမမမင်းလေမင်းကဒီကိစ္စကိုတည်တည်ချာချာစဉ်းစားကြည့်မှသုံးသပ်လိုက်စဉ်းစားစရာမလိုပါဘူးရှင်ဒီကိစ္စတိုင်းပြည်ကိုချစ်တဲ့လူတိုင်းအတွက်လက်ကိုလောက်အောင်တောင်းပါဘူးကွာတော့မင်းကိုမသွားစေချင်ဘူးဘာဖြစ်လို့မင်းရဲ့စွန့်စားကြောင့်စွန့်စားခြင်းလေဆိုရင်လက်လျှော့လိုက်ဘာဖြစ်လို့လဲဆိုတော့မင်းရဲ့ကိုယ်ခံပညာတွေဘလောက်ပဲတော်တော်ဘလောက်ပဲတက်တက်ယောက်ျားအောင်မင်းမရှင်းဘူးတကယ်လို့မင်းတယောက်တည်းဂျုံပိတ်မိလာပြီဆိုရင်ဒီလိုဖြစ်ရှင်းတယ်အဲ့ဒါတော့လွဲပါတယ်ရှင်ကျမရဲ့ဘဝကိုအဲ့ဒီနိုင်ချက်နောက်လိုက်ခွေးတွေအသုံးလုံးခံရဖြစ်မခံကျမကိုကျမတတ်သိပြစ်လိုက်မင်းရဲ့စိတ်ကိုလေးစားမင်းရဲ့စွန့်လွတ်စွန့်လားခြင်းနဲ့စိတ်ကိုချီးကျူးလေးစနာတိုင်းဆက်လို့လက်နဲ့အင်အားလူငယ်အားလုတ်ပိုင်ခွင့်အများကြီးရတာပြီဗျာဟုတ်တယ်ဒီကောင်ဘာဦးနဲ့ကြုံနေဝေဒနာစားလိုက်ချင်တယ်ဗျာဒီကောင်မမရှိလဲဆိုတာကသိဟာဟာဒီပါဒီကောင်ကိုကြက်ကလေးနဲ့ကလေးပန်းလို့ချုပ်ခံရတဲ့ဖက်ရံကိုရှော့မပြွက်တယ်အာဝင်းကလည်းအတူနေလေကြောင်ကြောင်ကတော့ပြီးတော့ဘုတိမြောက်ကမိမိဆူနေတာ။ဒါပေမဲ့တော့ပြည်ခဲ့တယ်။ကျုံမိတ်ဆူတော့ပုံပြီ။ဒါပေမဲ့ကျုံမိတ်ဆူရှင်းနေတယ်။ဘာဦးသားနှစ်ယောက်ရဲ့ရန်ကျုပ်ကိုသူကယ်လာတာ။သူ့ကိုလက်ဆောင်တာမို့ကမနေဘူးဗျာ။ဘာပဲဖြစ်နေဗျာ။ဇပန်မျိုးကျုပ်ရဲ့ချက်ကလွတ်သွားတယ်။ဒုက္ခခံ။သူ့ကိုထောက်ကားတယ်ဘာမှမတူရဘူး။မိမကျင်တဲ့တော်နေချာအားတို့သူတို့သားမရွာပြောက်သွားတာဘုရင့်မကြ
ွေးလေးကုန်လို့ပုံထောက်ပြတယ်ရေသူတို့လောက်ကျုပ်ကလက်ဖျားလေးနဲ့တောက်ပြလီဆောင်ကြည့်ကြည့်ပါလာတယ်လို့လူဆောင်အပူပဲကျေပေါ့တော့တတိပေါ့လေညစာတော့ဒီကဘာစီလဲဘာဦးကြောင့်ပေါ့ပါဖြစ်ဘာလို့ဒီနေရာရောက်နေလဲဆိုတော့တည်အတီကြရထားပါရင်သူတို့ဘာကြောင့်မြည်အထောက်တဘောမကြဘုံတိုင်းမတိုက်ခင်နေနေချင်းမျိုးလားတွေးပြီးကြောက်မနေစမ်းပါနဲ့ဆရာသမားရေသူတို့အလွန်ဆုံးတိုက်နိုင်ရင်လေစပားလှည့်နိုင်ရုံလောက်ပေါ့ကျုပ်တို့အိမ်တိုင်းကျွတ်သွားလောက်အောင်တော့မစွမ်းနိုင်ပါဘူးဗျာမစွမ်းနိုင်ပါဘူးခေရောဟဲ့ရောက်ပါဆရာအခိစားတယောက်နဲ့ဟောတခုပါဆရာမင်းရတော့ငါလုပ်ရင်သေတော့မယ်ဟမ်စွန်းတော်လေးကငါမိတ်ဆွေတယောက်နဲ့ရောက်ဆိုရင်ပြီးပြီမိချုံးသားရှာတော်တော်ရှိတယ်ကောသွားငါအခုလိုက်ခဲ့မယ်လို့ပြောလိုက်ဟုတ်ပါဆရာเป็นอะไรเสียนะจุกกันถ่าลาบิหลูပြောล่ะมันนี่ว่ะเอ๊ะจริงป่ะจริงเดี๋ยวมาแล้วเก๊ะเดี๋ยวลูกครับลูกเก๊ะกี่รวยเลยแล้วทางกังกังชาเลยล่ะไปกูพาเลยโอ้มันเสียกี้เสียกี้อีลิซองเนี่ยเลยเสียกี้สิบ่จ๊ะตามาลิซอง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 ทางเจ๊อูเจอแล้วเนี่ยไอ้นี่แท้ทางอยู่ถูกจี้ทางจี้จริงเลยอ่าเสียลิซองจริงลิซองอ่ะอย่าเสียกี้ลิซองเสียกี้สิบ่จ๊ะวะเสียกี้อ่ะยังสิบ่จ๊ะวะโอเคเสียกี้เอ๊ะอย่าที่พาลูกที่แม่โอ้โหพูดทําไมพูดทําไมเนี่ยๆพูดอะไรกันพูดอย่ามาล่ะเอ๊ะอ้าวอีอ้าจ้าเนี่ยเนี่ยเตียวหลอตารู้ขอเลยดิอ่าเตียวหลอตารู้ขอละมึงยีล่ะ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 ไอ้หนูมาไปกว่าไอ้ยีไปแล้วพูดนะพูดนะกันเลยพูดกันเลยฮ่า
边牛，这边牛嘞，看到嘞，扒到你了嘞，这边牛嘞，我牛冲了一下，我牛冲了一下。啊！啊！我的皮啊皮啊，听我的，啊！不弄弄你了，你不啊！这边你不卖，我卖，都搞的，这边弄你瓜。哈、啊、哈，听、啊、我的，这边弄，这边弄不你，这边弄三哈。啊！小鸡，小鸡，今天弄你，叫侬也上大白皮啊！哎，不上个做，批评你噻，批评你噻。哦，小鸡们见了啦。再不没见，见了是我老讲的，我没的。再多一点钱。啊！啊！老丢了没物，啊！老丢了没物。今天弄旁边的小鸡图，就做皮壳了啊！哦，小鸡啊，搞嘛嘞？我丢了没见物，没见物，没见物，没见物。啊，是你丢三毛钱，那我丢了嘞。搞嘛嘞？你老要嘞啦？就做没嘞？看来这皮壳我老丢了嘞。那是谁的耶？啊，大外面的。啊！没弄的，没弄的，我的，我的，我的，没弄完的，没弄完的。哎呦，我能管呢！嘿，都变化路线，就看他妈多的要花丢都压嘛，嘿的。哦，这我路线，我变龙眼了，哈哈哈！我，你来，我来，哈哈！阿信，阿信，你来，你来，杨杨，你来，来来，你来，哈哈哈！哈哈哈！龙眼嘛的，拿路了，你路也在嘛？哈哈哈！七条嘛的，三七十多高的，哈哈哈！关住了。没有地了，好大的当路耶！你都哪个看见了？看路没路，我没在嘛了，谁来没吃到？哦，底下，啊，你可以的，别忙了，别上。OK， 下不来，你可以的，不没嘛家伙歇。好的，老弟，当路，爸爸就要家来了。哪个看没路就那个看路没路，没过来吃来吃的。呀，老弟呀，明天可以的，就歇的子。不要了，